မယ်ရီကိုမွေးလဲဝေနေတာကြောင့်အိန္ဒိယနိုင်ငံတောင်ပိုင်းမှာရွေးကောက်ပွဲကော်မရှင်ကမဲပေးခွင့်ပိတ်ပင်ထားတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။အိန္ဒိယနိုင်ငံတောင်ပိုင်းမှာရှိတဲ့ပြည်နယ်တွေမှာစန္ဒမဲကိုဝေချေးတဲ့စီးရုံးဝေယူနေမှုပြဿနာဖြစ်ခဲ့တာကြောင့်အိန္ဒိယရွေးကောက်ပွဲကော်မရှင်အနေနဲ့အဆိုပါဒေသကိုမဲပေးပိုင်ခွင့်ပိတ်ပင်ထားကြောင်းသိရပါရယ်ဧပြီလ18ရက်နေ့ကထုတ်ပြန်ပြောဆိုထားတဲ့သတင်းတွေအရအမေရိကန်ဒေါ်လာ 1.5 ခန့်ကိုအသုံးပြုပြီးပြည်သူတွေစီကစန္ဒမဲတွေဝယ်ယူမှုဖြစ်ပေါ်ခဲ့တာကြောင့်ရွေးကောက်ပွဲကော်မရှင်ကိုဝေချင်းနဲ့လွှဲမိုးခြင်းမရှိစေဖို့အတွက်မဲကော်မရှင်ကတားဆီးလိုက်တာဖြစ်ပါရယ်ရွေးကောက်ပွဲကော်မရှင်ဝန်ထမ်းတွေရဲ့ပြောဆိုချက်ထဲမှာအိန္ဒိယနိုင်ငံအတွင်းနိုင်ငံလုံးဆိုင်ရာရွေးကောက်ပွဲမှာဝေချင်းနဲ့မဲဝင်ခြင်းကိုကော်မရှင်ကတားဆီးတာဟာယခုတချိန်ဟာပထမဆုံးအချိန်ဖြစ်ကြောင်းလည်းပြောဆိုထားပါတယ်ဒေသခံတွေရဲ့ပြောဆိုချက်ထဲမှာတော့ရွေးကောက်ခံမဲ့ပါတီတွေကလွှတ်တော်အမတ်လောင်းတွေဟာလျှက်စစ်ပစ္စည်းတွေငွေချင်းအရက်အစရှိတဲ့ပစ္စည်းတွေအပါအဝင်ကျေးလက်တော်ရွာတွေမှာမွေးမြူရေးစိတ်တွေကိုဝယ်ပေးခဲ့တာတွေနဲ့မဲဝယ်ယူခဲ့ကြောင်းလည်းဖွင့်ဟပြောဆိုထားပါတယ်တောင်မဲခရိုင်အတွက်ဆန္ဒမဲပေးမဲ့ရက်ကိုကြာသပတေးနေ့မှာသတ်မှတ်ထားခဲ့တယ်လို့မဲဝယ်ယူတဲ့ပြဿနာတွေကြောင့်လာမယ့်ဧပြီလ23ရက်နေ့အထိဆန္ဒမဲပေးမယ့်ရက်ကိုရွှေ့ပြောင်းခဲ့ရကြောင်းလည်းသိရပါဗျ။